င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်ဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစောထုံးကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ဖေဖော်ဝါရီလ26ရက်နေ့မှာကြာရောက်တဲ့ဝင်းနေရှင်များကတော့ရန်ကုန်မြို့မှာကိုနေဆိုးရန်ကုန်မြို့မှာပဲနေနိုင်မောင်တော်မြို့မှာခင်ခင်ဦးပြင်းဦးရွယ်မှာဂျူလီယန်တန်းအောင်တောင်ကြီးတရားမီးလောင်ရွာမှာနန်းရင်မင်ထွေပင်လယ်ဘူးမှာစိုးနိုင်ဝင်မိုးကုတ်မှာနန်းခင်ထရဖီခေါ်အီမင်တန်ကျိုင်းတုံမှာမမမို့ထွေတရက်မှာမြမိုးနှင်းတို့ပဲဖြစ်ပါတယ်ဒီကနေ့ဖေဖော်ဝါရီလ26ရက်နေ့မှာကြာရောက်တဲ့မွန်းနေ့ရှင်များကြည့်ရှုနာဆင်အပိတ်နေကြသူများအလုံးပေါ်အဖဖရာသခင်ရဲ့ကောင်းကြီးတော်များစရတဲ့ဘူတူ၍ခံစားရပါစေကြောင်းအချက်တမတရားမြန်မာပိုင်းစီဒီမှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစောထုံးကနေစုမုံကောင်တောင်ပေရင်ဒေတန်ရှင်အကနဲ့တီဆိုထားတဲ့ငါရဲ့ဘဝလမ်းအလှတရားဆိုတဲ့ဓမ္မသချင်းကိုတင်ဆက်ပေးလိုက်ပါတယ်
ချီလာစွာသောညီကူမောင်တို့မအပေါင်းတို့ယနေ့ဟာဝါရင်ကာလာဒုတိယသတင်းမဲ့ရဲ့တလင်းနာနေဖြစ်ပါရယ်မိတ်ဆွေတို့ရောက်စီတိုင်းကိုဖျားသခင်ကောင်းကြီးပေးပါစေလို့ဥစွာဆန္ဒပြုဆုတောင်းပေးလိုက်ပါရယ်ယနေ့ဖတ်ရှုရတဲ့ဧဝံဂေလိကျမ်းစာကတော့ရှင်လူကာအခန်းကြီး6အငယ်36ကနေ38ထိဖြစ်ပါရယ်ယနေ့ကျမ်းချက်လေးကတူပေမဲ့သင်တို့ကျွန်တို့ရဲ့ဝိညာဉ်ရေးဘဝတတာပြုပြင်ပြောင်းလဲခြင်းတွေအယံကိုထိရောက်လာသောသွန်သင်ခြင်းများဖြစ်နေတာကိုတွေ့ရှိရပါတယ်အဓိကအချက်လေးချက်ကိုကျွန်ုပ်ထောက်ရှုမိပါတယ်ပထမအချက်ကတော့သင်တို့ဤအဖာခမည်းတော်သည်တနာကျင်နာတော်မူသည့်ဤသူသင်တို့သည်လည်းတနာကျင်နာခြင်းရှိကြလောရှင်လူကာအခန်းကြီး6အငယ်36မှာတွေ့ရပါတယ်ကျမ်းချက်လေးကအယံယိုးရှင်းပါတယ်ရှိချင်းမြတာရှင်ခမည်းတော်ဘုရားကတနာကျင်နာခြင်းစိတ်ရှိတယ်လို့ကျွန်တို့မှလည်းတနာကျင်နာခြင်းရှိဖို့ရန်မြတ်တာရှင်ခမည်းတော်ဘုရားကိုစံနမူနာယူပြီးကြိုးစားဖို့သွန်သင်ထားခြင်းဖြစ်ပါれဒုတိယချက်ကတော့စီရင်ဆုံးဖြတ်ခြင်းမပြုဖို့ရန်အတွက်ဖြစ်ပါれသူတစ်ပါးဤမှုကိုစီရင်ဆုံးဖြတ်ခြင်းမပြုကြနှင့်တို့ဖြစ်လျင်သင်တို့သည်လည်းစီရင်ဆုံးဖြတ်ခြင်းခံကြရလိမ့်မည်မဟုတ်ပြစ်တင်ရှုတ်ချခြင်းကိုမပြုကြနှင့်တို့ဖြစ်လျင်သင်တို့သည်လည်းပြစ်တင်ရှုတ်ချခြင်းခံကြရလိမ့်မည်မဟုတ်ရှင်လူကာအခန်းကြီး6အငယ်38မှာတွေ့ရှိရပါတယ်။ခကြောင့်ဒီကိုမောင်မောင်ပေါင်းတို့လောကကြီးမှာအလွယ်ကူဆုံးသောလောကကဘာလဲလို့မေးလာရင်ဝေဖန်ပြစ်တင်ခြင်းလို့ထင်မိပါတယ်။သူတစ်ပါးကိုဝေဖန်ပြစ်တင်ရှုတ်ချခြင်းလို့ရတာအယံခွဲကူလွန်းလာပါတယ်။အပြုသဘောဆောင်တဲ့ဝေဖန်အကြံပြုထောက်ပြပေးဖို့ကိုကြတော့မလွယ်ကူပြန်ပါဘူးဝေဖန်ပြစ်တင်ရှုတ်ချခြင်းကိုလူတိုင်းလုပ်နိုင်ပေမဲ့အပြုသဘောဆောင်ခြင်းပါတဲ့ဝေဖန်အကြံပြုထောက်ပြခြင်းကိုကြတော့လူတိုင်းမလုပ်နိုင်မြန်ပါဘူးကျွန်တို့အများစုကသူတစ်ပါးကိုစီရင်ဆုံးဖြတ်တာတွေဝေဖန်ပြစ်တင်တာတွေမှာအရန်လွယ်ကူမြန်ဆန်လွန်းနေတတ်ကြပြီးတော့သူတစ်ပါးကိုနားလည်ပေးဖို့ခွင့်လွတ်ပေးဖို့ကြတော့နှောင့်နှေးကြံ့ကြာခက်ခဲနေတတ်ကြပါရဲ့ဒါကြောင့်စီရင်ဆုံးဖြတ်ခြင်းနဲ့ပတ်သက်ပြီးတော့တခေစုကယနေ့ကျမ်းစာတော်မြတ်မှာတွင်တင်ထောက်ပြသွားခြင်းဖြစ်ပါရဲ့တော့သူတစ်ပါးတွေကိုစီရင်ဆုံးဖြတ်လူစိတ်တွေဝေဖန်ပြစ်တင်လူစိတ်တွေဖြစ်ပေါ်လာပြီးဆိုရင်တခေစုကတောင်းအပြစ်တဲ့မာရိယမာဒလိနာကိုစီရင်ခြင်းမပြုဘဲမြစ်တာတရားနဲ့ခွင့်လွတ်ခြင်းပြသခဲ့တာကိုအောက်မေ့သတိရလိုက်ပါတတိယချက်ကတော့ခွင့်လွှတ်ခြင်းကြောင့်ဖြစ်ပါれခွင့်လွှတ်ခြင်းဆိုတာအပြောလွယ်သလောက်လောက်ရခက်တာထဲမှာပါပါれခွင့်လွှတ်ခြင်းဆိုတဲ့အရာကိုပါဇက်ကနေခဏခဏပြောနေတတ်ကြပြီမဲ့တကယ်လက်တွေ့မှာခက်ခဲတတ်ပါれကောင်းငင်မုံတိုင်းမြစ်တာဆိုရင်ခွင့်လွှတ်ခြင်းကိုနှုတ်အားဖြင့်မကြာခဏခရီးပေးနေပြီမဲ့လက်တွေ့ကြကြခွင့်လွှတ်ပေးဖို့ခက်ခဲနေတာတွေအများကြီးရှိတတ်ပါれခွင့်လွှတ်ခြင်းဆိုတဲ့အရာဟာနောင်တရပြီးပြောင်းလဲသောသူခံစားခွင့်ရနိုင်သောကျေးဇူးတော်တရားလည်းဖြစ်ပါရဲ့လူတွေပြုတဲ့အပြစ်ထဲဖျားရဲ့အချစ်ကပို့ပြီးတော့ကြီးမားတာကြောင့်ထိုချစ်ချင်းအပြစ်ကျွန်တို့ရဲ့အပြစ်တွေကိုဖုံးလွှမ်းပေးပြီးတော့ခွင့်လွှတ်ပေးလျက်ရှိနေပါရဲ့ကျမ်းစာထဲမှာတွေ့ရှိရတဲ့နောင်တရတဲ့ကားတိုင်းထက်ကခိုးသားကကေတင်ချင်းချမ်းသာဆန်စားရပြီးတော့ခရစ်တော်ရဲ့တပည့်ရင်းဖြစ်ပေမဲ့အပြစ်ပြုပြီးနောင်တမရတဲ့ဂျူဒာအစ္စကာယုတ်ကတော့လောကီအသက်ကျိုးဝင်းမှာအဆုံးသတ်ခဲ့ရတယ်လို့ကောင်းငင်နိုင်ငံတော်နဲ့လည်းသူဟာဝေးခဲ့ရပါတယ်။ဒါကြောင့်ညီကူမောင်တို့မပေါင်းသူဘုရားသခင်ကကျွန်တို့ရဲ့အပြစ်ကိုခွင့်လွှတ်ပေးတယ်လို့ကျွန်တို့လည်းသူတော်ဘာတွေရဲ့အပြစ်တွေကိုခွင့်လွှတ်ပေးနိုင်အောင်ကြိုးစားရပါမယ်။နောက်စတုဒ္ဒါချက်ကတော့ပေးကမ်းခြင်းကြောင့်ဖြစ်ပါれကိုပေးကမ်းတဲ့ပမာဏအတိုင်းပြန်လည်ရရှိမှဖြစ်တဲ့အတွက်ရေရောမှုအပြည့်နဲ့လိုအပ်နေတဲ့သူတွေထံမှပေးလူတက်ဖို့သွန်သင်နေခြင်းဖြစ်တယ်လို့နောက်ကိုကပေးတဲ့အတိုင်းပြန်ရမယ်ဆိုတဲ့အတွက်အခြားသောခန္ဓာတွေလည်းပါပါれနောက်သူတစ်ပါးကိုမေတ္တာပေးရင်မေတ္တာပြန်ရပါလိမ့်မယ်ဝေဒနာတွေပေးရင်ဝေဒနာတွေပြန်ရပါလိမ့်မယ်ဘယ်ချိန်မှာထိုးရရဖြစ်လာမလဲဘယ်ချိန်မှာထိုးတို့ပြန်ရမလဲဆိုရင်တော့အချိန်တန်လာပြီဆိုရင်ဧကံမှုချထိုးရရဖြစ်လာပါလိမ့်မယ်ချစ်တော်ညီကူမောင်တို့မအပေါင်းတို့
เนาะอีเนี่ยที่ท้าวชุเจลีกูมาดาทรีซาเยอสุมิงลีเนี่ยนิกงชุบยาซีตินดีตุรบากูวิปันปิเตนชุบชานีบากาตุรบากูชิพูเยนอเชนเนตวาเปเลนีคมีโดตารอตันสินอวญโนอีนัมมารอมญาไนอาเมน ကျွန်တော်တို့ညီချမ်းရေးကိုလိုချင်လူအသက်ကိုရိုသေရေးစားရမယ်လူအသက်ကိုကာကွယ်ပေးရမယ်ကလေးသူငယ်များရဲ့အခွင့်အရေးတွေကိုကာကွယ်ဆောင်ရှောက်ပေးရမယ်လူငယ်များရဲ့ပညာရေးကိုဦးစားပေးရမယ်မိသားစုတွေရဲ့ဘဝတိုးတက်စေဖို့လှုံ့ဆော်ပေးရမယ်လူဘဝအရင်းမြစ်လူတွေရဲ့ဘဝဖွံ့ဖြိုးတိုးတက်လာအောင်လှုံ့ဆော်ပေးဖို့လိုအပ်တဲ့အကြောင်းကိုဒီတစ်ပတ်မှာဝေမျှပေးသွားမှာဖြစ်ပါတယ်ကျွန်
တန်ရှင်းတဲ့အရာဖြစ်တယ်။ဘာသာအလုံးလူလူကဒီချက်ကိုလက်ခံကြပါတယ်။လူအသက်ကိုကာကွယ်ဆောင်းလျှောက်ပေးသင့်တယ်။ယိုတီလေးစားသင့်ပါတယ်။လူအသက်ကတရေတီချိန်ကနေအစားပြုတ်ပြီးတော့တဘာဝအလျောက်သိဆုံးသွားတဲ့အချိန်အထိရှင်သန်နေသမျှအချိန်တိုင်းမှာတန်ဖိုးထားရမယ်လို့ဘာသာတရားတွေကတုံ့ပြန်ကြရင်သူတို့တွေဟာငြိမ်းချမ်းရေးအတွက်လိုအပ်တဲ့အခြေခံအုတ်မြစ်ကိုချနေကြတာဖြစ်ပါတယ်။အပြစ်မဲ့တဲ့သူတွေကိုတတ်ပစ်ခြင်းကမှားယွင်းတဲ့အရာဖြစ်တယ်။ဘလို့ပုံစံနဲ့ပဲတတ်တည်ဖြစ်စေကိုဝင်ဖျက်ချပစ်ခြင်းကလေးကိုတတ်ပစ်တာဖြစ်စေမိမိကိုယ်ကိုအဆုံးစင်ရတာဖြစ်စေအကြမ်းဖက်တိုက်ခိုက်ခြင်းလှုပ်ကြံတတ်ဖြတ်ခြင်းယောဂဝေဒနာခံစားနေရလို့ဂယုဏစိတ်နဲ့စေးထိုးပြီးတော့အဆုံးတတ်ပီးခြင်းဒါတွေအားလုံးဖြစ်ပါတယ်။ဒီဝန်ထဲဆရာဆင်းရင်မှထပ်ပေါင်းရမယ်ဆိုရင်မျိုးရိုးဗီဇာအင်ဂျင်နီယာရင်းကိုတာဝန်အသီးစိတ်ကင်းမဲ့စွာနဲ့အသုံးပြုခြင်းနဲ့လည်းပါဝင်လာပါတယ်။ဥပမာ cloning ပုံတူမျိုးပွားခြင်းလူတရေသားကိုသူတေသနာပြုရမှာအသုံးပြုခြင်းတွေဖြစ်ပါတယ်။လူအသက်တစ်ချောင်းကိုတန်ဖိုးမထားတဲ့သူကလူအသက်အားလုံးကိုတန်ဖိုးမထားတဲ့သူဖြစ်ပါတယ်။လုံးရမယ်မလုံးရဘူးဆိုတဲ့ဒီအခြေခံမိကုံးမှာအလေကနေခွပြီးတော့မလိုက်ကြဘူးလူတွေကိုဘာသာတရားတွေကသွန်သင်ပေးသင့်ကြပါတယ်2000ခုနှစ်ကမ္ဘာငြိမ်းချမ်းရေးနေ့အတွက်အမစကားမှာပိုယန်မင်းကြီးဂျွန်ဘောသ2ကလူအသက်ရဲ့တန်ဖိုးကိုကြီးမြောက်မိန့်ဆိုခဲ့ပါတယ်လူအသက်ဆိုတာကျွန်တော်တို့စိတ်ကြေနဲ့တလို့ပြုနိုင်တဲ့အရာဝိထုတစ်ခုအဖြစ်မရှိမြင်နိုင်ပါဘူးလူအသက်ဆိုတာအတန်ရှင်းအမြင့်မြတ်ဆုံးမိတို့မြကျူးလွန်၍မရနိုင်တဲ့လောကီဖြစ်ရှိတရားဖြစ်တယ်။ဤအခြေခံအကြဆုံးသောကောင်းမြတ်ခြင်းကိုကာကွယ်ခြင်းမပြုတဲ့အခါငြိမ်းချမ်းရေးမရှိနိုင်။လူအသက်ကိုတန်ဖိုးမထားဘဲနဲ့ငြိမ်းချမ်းရေးကိုအော်ဟစ်တောင်းခံ၍မဖြစ်နိုင်ဟု၍မိန့်ဆိုခဲ့ပါတယ်။သောတာရှင်ကြီးကိုမောင်တို့မှာပေါင်းတို့နောက်တစ်ချက်ကကလေးသူငယ်တွေရဲ့အခွင့်အရေးတွေကိုကာကွယ်ပေးဖို့ဖြစ်ပါတယ်။ကလေးသူငယ်တွေရဲ့အခွင့်အရေးတွေကိုအတိမတ်ပြုပြီးတော့ယိုသေးလေးစားခြင်းရှိစေဖို့လူတွေကိုသွန်သင်ပေးနိုင်ဖို့ရန်အတွက်ဘာသာတရားတွေကနီးလန်းတွေကိုရှာဖွေသင့်ပါတယ်။ကလေးတွေမှာရှိနေတဲ့အခွင့်အရေးတွေထဲမှာမွေးဖွားခြင်းခံရခွင့်မိဘများ၏ချစ်ချင်းမေတ္တာနဲ့ဂရုစိုက်ပြုစုခြင်းကိုခံရခွင့်ဘာသာရေးအယူဝါဒအပါအဝင်ကောင်းမွန်သောပညာရေးကိုရရှိပိုင်ခွင့်လူကြီးတယောက်အဖြစ်ဘဝကိုရည်တည်နိုင်ရအောင်ကောင်းမွန်စွာပြင်ဆင်ပေးခြင်းရရှိခွင့်တွေပါဝင်ပါတယ်။ကမ္ဘာကြီးပေါ်မှာနဲ့ကျွန်တော်တို့မြန်မာနိုင်ငံမှာဝန်ထဲဆရာကောင်းစွာနဲ့ဖြစ်နေတဲ့စစ်ပွဲတွေအမြောင်များတွင်မှာမြောင်များစွာသောကလေးတွေအသက်ဆုံးရှုံးကြရတယ်။တံရီရရှိခဲ့ကြတယ်။တခြားမြောင်များစွာသောနီးလန်းတွေနဲ့လည်းကလေးတွေဟာအကြမ်းဖက်ခြင်းကိုခံနေကြရတယ်။တချို့သောယောက်ျားလေးတွေနဲ့မိန်းကလေးတွေဟာစစ်တပ်ထဲမှာအတင်းအဓမ္မခိုင်းစေခြင်းကိုခံနေကြရတယ်။ဒါကြောင့်သူတို့ရဲ့အနာဂတ်ကပျက်စီးသွားပြီဖြစ်တယ်။မိသားစုအတွင်မှာကြံကြံထန်ထန်အပြုခံနေရတဲ့ကလေးတွေအသက်ငငယ်ရွယ်ရွယ်နဲ့ရင်ထန်တဲ့အလုတ်ကျန်းတွေကိုလုံနေကြရတဲ့ကလေးတွေတောင်ရန်စားတော့ခိုင်းဖို့ရန်အတွက်အယောင်းခံရတဲ့အထိမူရစေဝါရောင်းသူအဖြစ်အသုံးပြုရန်ပြည်တစားအဖြစ်အသုံးပြုရန်အယောင်းခံရတဲ့အထိတိခမဲစွာအပြုခံရတဲ့ကလေးများဆင်းရဲမွဲတင်နေတဲ့ကလေးသူငယ်များကိုလည်းကျွန်တော်တို့တွေမမေ့သင့်ကြပါဘူးကလေးတွေရဲ့အခွင့်အရေးတွေကိုချိုးဖောက်ခြင်းအချို့က
ကလေးစားခြေပီးဖို့ရန်အတွက်ကောင်းကင်သို့အော်ဟစ်နေကြတဲ့အပြစ်တွေဖြစ်ပါလေဒီအရာတွေဖြစ်ပျက်နေတာကိုမသိတဲ့ပုံစံမျိုးနဲ့ဘာသာတွေကမပြုမူသင့်ကြပါဘူးသောတာရှင်ကြီးကိုမောင်နှမပေါင်းတို့နောက်တစ်ချက်ကလူငယ်တွေရဲ့ပညာရေးဖြစ်ပါတယ်ရင်းချမ်းရေးတို့လမ်းမကြီးများကအထူးပြုတီးတန့်ပုံကိုယ်တွေသာပြုလို့ရမယ့်အရာမဟုတ်ပါဘူးနိုင်ငံသားတိုင်းပါဝင်ရမယ့်အလုပ်ဖြစ်ပါတယ်လူသားများအားလုံးအတွက်လမ်းဖွင့်ပေးထားပါတယ်အထူးသဖြင့်လူငယ်တွေအတွက်ဖြစ်ပါတယ်1985ခုနှစ်ကမ္ဘာငြိမ်းချမ်းရေးနေ့အတွက်အမှာစကားမှာပုံရံမင်းကြီးဂျွန်ဘောသီကငငြိမ်းချမ်းရေးနေ့လူငယ်သည်ရှေ့သို့အတူတကွသွားနေကြသည်ဟုမိန့်ဆိုခဲ့ပါတယ်ကမ္ဘာကြီးနဲ့မြန်မာနိုင်ငံရဲ့လူငယ်တွေသူတို့ကိုယ်တိုင်အတွက်နဲ့လူအတိုင်းဝိုင်းမှာသူတို့ရဲ့အခမ်းကဏ္ဍအတွက်သူတို့ရဲ့ဆုံးဖြတ်ချက်တွေကယနေ့နဲ့အနာဂတ်ငြိမ်းချမ်းရေးအလားအလာမျှော်လင့်ချက်များအတွက်အကြီးအကျယ်ဆုံးဖြတ်ပေးမှာဖြစ်ပါတယ်ငြိမ်းချမ်းရေးနဲ့လူငယ်ကအတူတကွရှေ့ကိုသွားသလိုအတူတကွလည်းကြာဆုံးတတ်ကြပါတယ်ဒီကနေ့စစ်ဖြစ်နေတဲ့အခါမှာကြံတဲ့သူတွေအားလုံးထက်လူငယ်တွေကပိုပြီးတော့ဒုက္ခခံကြရတာတေးကြရတာဖြစ်ပါတယ်စစ်သည်ကြီးတွေကိုသွားကြည့်ရင်ဒီအချက်ကိုသတိပေးနေပါတယ်ဒါကြောင့်ဘာသာတရားတွေကလူငယ်တွေရဲ့အော်တာဘစိတ်ထဲမှာငြိမ်းချမ်းရေးကိုဦးစားပေးရွေးချယ်တဲ့စိတ်ဖြစ်အောင်တွေးဆနှီးနှောဖလှယ်ခြင်းတွေငြိမ်းချမ်းချမ်းနဲ့ကြားဝင်ဖြံပြေးခြင်းတွေပြုလုပ်ဖို့သူတို့တကားဖွင့်တတ်အောင်နိုင်ငံတော်ရဲ့ရွေးချယ်မှုတွေဟာငြိမ်းချမ်းရေးကိုဦးစားပေးတဲ့ရွေးချယ်မှုတွေဖြစ်ရအောင်အစိုးရအာဏာပိုင်တွေကိုတောင်းဆိုတတ်တဲ့စိတ်တွေဖြစ်လာအောင်တင်ကြားပေးသင့်ကြပါတယ်ပရရှင်ကြီးကိုမောင်နှမပေါင်းတို့နောက်တစ်ချက်ကငြိမ်းချမ်းရေးရရှိစေဖို့မိသားစုရဲ့ဘဝကိုတိုးမြင့်ပေးဖို့ဖြစ်ပါတယ်မိသားစုဘဝကိုအကာအကွယ်ပြုပေးတဲ့တိုးမြင့်ပေးတဲ့စောင့်ရှောက်ပေးတဲ့ဘာသာတွေကအတူတကွပြုနိုင်ကြတဲ့ဘယ်အရာမဆိုငြိမ်းချမ်းရေးနဲ့တည်ငြိမ်အေးချမ်းရေးစီကိုခြေလှမ်းတလှမ်းဖြစ်ပါတယ်လူတစ်ယောက်မွေးဖွားလာခြင်းနဲ့ပညာသင်ကြားခြင်းမှာမိသားစုကအခြေခံဖြစ်ပါတယ်ပိုးပြီးတော့ကြီးမားတဲ့လူအတိုင်းဝိုင်းတွေကိုတိုးဝင်ရောက်နိုင်အောင်ကလေးကိုတိုးအပ်ချက်များပထမအဦးဆုံးပြစ်ဆွတ်တက်ဆင်ပေးတာကမိသားစုဖြစ်ပါတယ်လူအတိုင်းဝိုင်းရဲ့နိုင်ငံရဲ့အခြေခံဆဲလေးဖြစ်တဲ့မိသားစုဘဝကိုဘယ်ဘာသာကမှမငြင်းနိုင်ကြပါဘူးအကယ်၍ကျွန်တော်တို့ရဲ့မိသားစုတွေကဝိညာဉ်ရေးပိုင်းဆိုင်ရာကိုကျင်တရားပိုင်းဆိုင်ရာဗလာနတ်တိဖြစ်နေမယ်မိသားစုတွေမှာတင်းမာမှုတွေရန်ဖြစ်တာတွေပြန်လဲကြည်အေးခေါ်ပြောဖို့ငင်းဆူနေကြခြင်းတွေနဲ့မိသားစုဘဝကပျက်စီးနေမယ်မိသားစုအတွင်းမှာတယောက်နဲ့တယောက်မေတ္တာကင်းမဲ့နေမယ်အိမ်တော်ကြီးဖောက်ပြန်မှုတွေရှိနေမယ်။ပြည်များပြက်ဆဲခြင်း၊ခွဲခွာပြီးတော့တီးတန့်နေကြခြင်း၊တရားဆွဲဆိုအမှုဖြစ်ခြင်းတွေရှိနေမယ်ဆိုရင်ကြံတဲ့လူအတိုင်းဝန်ကြီးကအကြီးအကျယ်ဒုက္ခတွေ့နေပြီဖြစ်ပါတယ်။နိုင်ငံရဲ့ပြဿနာကမိသားစုအတွင်ပြဿနာကနေအစပြုတာဖြစ်ပါတယ်။သောတာရှင်ကြီးကိုမောင်နှမပေါင်းတို့နောက်တစ်ချက်ကငြိမ်းချမ်းရေးရဖို့ဆိုရင်ပြည်သူတွေရဲ့ဘဝတိုးတက်လာအောင်လုပ်ပေးဖို့လိုအပ်ပါတယ်။တရားမျှတခြင်းလုပ်ငန်းများလူအခွင့်အရေးများနဲ့လူကုန်တိတ်ခါကိုလေးစားခြင်းလူသားများဖွံ့ဖြိုးတိုးတက်ရေးရဲ့အယူအဆကိုအပြည့်အဝဆုံးလှုံ့ဆော်ခြင်းဖြင့်ဘာသာတရားဆိုတာက၎င်းတို့ကိုယ်ကိုဖော်ပြချရမှာဖြစ်ပါတယ်။ငြိမ်းချမ်းရေးစီတို့လမ်းကဤလမ်းကိုမဖြစ်မနေဖျက်ဆီးရမှာဖြစ်ပါတယ်။လူတွေအငတ်ဘေးနဲ့ကျုံးနေရတာ၊လုံခြုံတဲ့အမိုးအကာနဲ့နေထိုင်စရာမရှိတာ၊ယောဂဝေဒနာတွေခံစားနေရတာ၊စာမတက်တာအလုလက်မဲ့ဖြစ်နေတာဒီအခြေအနေတွေနဲ့ဘာသာတရားကမပတ်သက်ဘူးဆိုရင်ဘာသာတရားက6တွေးတဲ့အတွေးခေါ်တဒနာတစ်ခုအဖြစ်ပဲလေထဲမှာအငွေ့ပြန်သွားမှာဖြစ်ပါတယ်လူမျိုးမတူလို့ဘာသာမတူလို့လူအစဉ်တန်းမတူလို့လိင်မတူလို့မွေးရက်ဇာတိမတူလို့ဆိုပြီးတော့ခွဲခြားဆက်ဆံနေခြင်းတွေကိုဘာသာတရားတွေကကင်တွယ်မှုမရှိရင်အလားတူပဲဖြစ်ပါတယ်စင်ရဲ့ခြင်းစိန်ခေါ်မှုကအထူးဖော်ပြဖို့လိုအပ်နေပါတယ်လူတယောက်ရဲ့ဂုံတိတ်ခါနဲ့အညီစားစရာအနေငယ်ပောက်စရာရေးကျမ်းမာရေးပြုစုဆောင်ရှောက်မှုပညာရေးနေထိုင်စရာအိမ်အလုတ်ကင်မရှိကြတဲ့သူတွေအများကြီးရှိနေပါတယ်တခါတလေကျတော့သူတို့အဲ့ဒီလိုဖြစ်နေရတာသူတို့ကိုယ်တိုင်မှာတာဝန်ရှိပါတယ်ဒါပေမဲ့များသောအားဖြင့်ကသူတို့တွေစင်းရင်းနေကြရခြင်းကသူတို့ကိုအုပ်ချုပ်တဲ့အစိုးရတွေရဲ့အမြင်တိုတဲ့မူဝါဒတွေကြောင့်ရယ်အစိုးရယုံဌာနတွေမှာယူသားမှုကင်းမဲ့ခြင်းလက်ပေးလက်ယူခြင်းတွေကြောင့်ရင်ကျွန်တော်တို့မြန်မာနိုင်ငံအပါအဝင်တတိယနိုင်ငံများလို့ခေါ်ကြတဲ့အားနေတဲ့ဆင်းရဲတဲ့နိုင်ငံတွေအပေါ်အမျက်ထုတ်ကြတဲ့ဒါမှမဟုတ်ရင်လစ်လျူရှုထားတဲ့ချမ်းသာတဲ့နိုင်ငံတွေရဲ့စီးပွားရေးဆုံးဖြတ်ချက်တွေကြောင့်အဓိကဆင်းရဲနေကြရခြင်းဖြစ်ပါတယ်
ဒီအချိန်လေးကိုမန္တလေးမြို့မှာအထင်သာတွေ့ရပါတယ်ပြည်သူတွေအဖက်ဖက်ကနေဖွံ့ဖြိုးတိုးတက်လာစေဖို့ဆိုရင်ငင်းချင်းရေးတွေပြင်ဆင်ကြရမှာဖြစ်ပါတယ်စီးပွားရေးလူမှုရေးယဉ်ကျေးမှုနယ်ပယ်မှာလူတွေကြားမှာအလွန်အမင်းကွာဟနေခြင်းတွေကတင်းမာမှုတွေကိုဖြစ်စေတယ်ငင်းချင်းရေးတွေအန္တရာယ်ဖြစ်ပါတယ်သောရရှင်ကြီးကိုမောင်နှမအပေါင်းတို့ငင်းချင်းရေးနဲ့ကြွယ်ဝချမ်းသာခြင်းဆိုတာကလူသားတူကြီးတစ်ခုလုံး humanity တစ်ခုလုံးနဲ့သက်ဆိုင်တဲ့ကုန်ပစ္စည်းဖြစ်ပါတယ်ဒီအရာတွေကိုတကူကောင်းဆန်စွာနဲ့တခြားလူတွေကိုကြော်နင်းပြီးတော့အ ਨੇ စုကပဲခံစားဖို့မရနိုင်ပါဘူးအဲ့ဒီလိုခံစားဖို့လည်းမဟုတ်ပါဘူးအကြောင်းဘာသာအသီးသီးကအတူတကွလက်တွဲပြီးတော့စင်ရသားတွေရဲ့ဘဝအခွင့်အရေးမရကြတဲ့သူတွေရဲ့ဘဝတွေကိုမြင့်တင်ပေးကြမယ်သူတို့တွေသူတို့ကိုသူတို့ကူမနိုင်အောင်ကူညီပေးကြမယ်ဆိုရင်ငင်းချမ်းရေးအတွက်လှုံ့ဆော်နေကြခြင်းဖြစ်ပါတယ်အိုးအိမ်မရှိတဲ့သူတွေအလုလက်မဲ့တွေယောဂဝိဒနာခံစားနေကြရတဲ့သူတွေစင်ရခြင်းရဲ့ထူထောင်ခြင်းဝင်အောက်မှာညှိတွားနေကြတဲ့သူတွေဘဝမတိုးတက်နိုင်ခြင်းအောက်မှာဝစ်ဆင်းနေကြရတဲ့သူတွေအကျွေးတွေနဲ့ဝင်ပိနေတဲ့သူတွေအကယ်၍ကျွန်တော်တို့ကစစ်မှန်တဲ့ငြိမ်းချမ်းရေးကိုတည်ဆောက်ကြမယ်ဆိုရင်ဒီလူတွေကသူတို့ကိုအာယုံဆိုင်ပေးဖို့အော်ဟစ်နေကြပါလေစင်ရခြင်းကိုကင်တွယ်မဖြေရှင်းတဲ့အခါလူကုံတိတ်ခါကိုကင်းမဲ့စေတယ်စိတ်ပြက်ခြင်းဖြစ်လာစေတယ်ဆာလောင်းနေတဲ့သူကအလွယ်တကူဒေါသထွက်နိုင်ပြီးတော့အကြမ်းဖက်တော်လှန်ပုန်ကန်ခြင်းလက်တွေထဲမှာကိရိယာအဖြစ်အလွယ်တကူလေးရောက်သွားနိုင်တယ်ဆိုတာကိုဝေမျှရင်းနဲ့ဒီတစ်ပတ်အသီးတရားအညာတစ်ခုအစီအစဉ်ကိုဒီမှာရင်းနှီးလိုက်ပါတယ်ဒီပြဿနာကိုအားပေးသူအားတက္ကသိုလ်သို့ဖိတ်ကြားတဲ့ပရော်ဖက်ဆာအားကျောင်းမှထုတ်ပြန်လိုက်ခြင်းတည်းအမေရိကန်ပြည်ထောင်စုမှကက်သလစ်တက္ကသိုလ်တစ်ခုမှပရော်ဖက်ဆာအားထုတ်ပြန်လိုက်ပါတယ်။ဒါကြောင့်လဲဆိုတော့ဒီပြဿနာကိုအားပေးထောက်ခံသူအားကျောင်းသို့ဖိတ်ခေါ်ပြီးအခန်းထဲမှာစကားပြောခွင့်ပြုလာကြောင်းဖြစ်တယ်လို့လဲဆိုပါတယ်။တက္ကသိုလ်ရဲ့ဥက္ကဋ္ဌဖြစ်သူပြည်တဲ့ကဒီကုကေတို့ထုတ်ပေးရမှာမထုတ်ပေမီဥစွာစုံစမ်းစစ်ဆေးပြီးခိုင်လုံမှုရရှိပြီးနောက်မှသာထုတ်ပေးခြင်းဖြစ်ကြောင်းဟုတ်ပြောရဲ့အကြောင်းအရာကိုကျောင်းသားတို့မှအတန်ဖန်ထားတဲ့တက်တီရှိချောင်းဒီတက်တီချောင်းပရော်ဖက်ဆာမယ်လီဆာအားလက်မှတ်ရေးထိုးထားတဲ့တက်တန်းမပြည့်မီထုတ်ပယ်လိုက်ရခြင်းဖြစ်ကြောင်းကျောင်းတော်ကြီးအနေနဲ့ကက်ကလိတ်တဟနာတော်ကြီးအစဉ်အလာကြီးမားစွာစောင့်ရှောက်ဖိသိမ်းနေတဲ့လူအသက်နဲ့ဆက်လင်းပြီးအမှန်တရားနဲ့အကာအကွယ်ပေးရေးကိုတို့မြင်လို့ဆောင်နေခြင်းဖြစ်ကြောင်းလူတက်တန်းကုန်ဆုံးမှသာလူသာတည်ဆုံခွင့်ရှိချောင်းကျောင်းတော်ကြီးဤရည်တည်ချက်နှင့်ဧဝံဂေလိတရားတော်ဤတွင်တင်ချက်နှင့်တွေးပြီးဆန့်ကျင်နှင့်အငင်းပွားဖွယ်အတွေးခေါ်များကိုဟောပြောခဲ့ကြောင်းစင်ချင်းတုံတရားနှင့်ယုံကြည်ခြင်းဟာအမှန်တရားကိုအမြင်ပြမှဖြစ်ကြောင်းအပြစ်မားကိုကာကွယ်နားလည်ပြီးရန်မိတိအခါများအတနာခံမပေးတင်ကြောင်းကိုချင်းတရားဖြစ်သည်ဟုလုံးဝတန်းညီ၍ဒီလိုအပြစ်တွေနားလည်ပြီးခြင်းဟာတရားတော်ဤတွင်တင်ချက်နှင့်ညီတဲ့ကိုယ်ကျင့်တရားဖြစ်တယ်လို့လုံးဝတန်းညီ၍မရလို့ပြောကြခဲ့တာဖြစ်ပါတယ်။ဇလဘီတာဂနာတော်ကြီးရဲ့တွင်တင်ချက်နဲ့စက်ကျင်တည်ပြီးတဲ့အတွေ့အကြုံအယူဆများဟာအမှန်တရားကိုပုံမခိုင်မြဲစီရန်နဲ့အမှားကိုပြုပြင်ပြောင်းလဲစေလို၍စာနာစိတ်၊တနာစိတ်ဖြင့်ဖြောက်ပြပေးရမယ်လို့စိန့်သောမတ်အကွိုင်နက်စ်တက်ရှိခင်ရှားရှိချိန်မှာလည်းရှင်းပြခဲ့မှုကြောင့်အတန်ဖန်းစိတ်ရဲ့တတိယအရာပရော်ဖက်ဆာမယ်လီဆာဟာရီချင်းအားအတန်သို့ဖိတ်ခေါ်ခဲ့ကြောင်းရီချင်းဟာကိုဝင်ဖြစ်ချခြင်းကိုမိမိတို့ကိုယ်တိုင်ရွေးချယ်ခဲ့ကြတဲ့အမျိုးသမီးများ၊ဇမ်းမာရေးအရာအခြားရွေးချယ်စရာမရှိရင်ရွေးချယ်ခဲ့ရသူများ၊ကိုဝင်ပြချသူများ၊နာထာရှိယောဂခံစားရပြီးတေဂါနီရှိနေသူများအတွေ့ရွေးချယ်လူကမိမိတို့ရဲ့အသက်ကိုအဆုံးသတ်နိုင်တဲ့အကူအညီများစွာအကြောင်းနဲ့ဆက်လင်းပြီးသူလုပ်နေတဲ့အလုပ်များအကြောင်းကိုဆွေးနွေးခဲ့တာဖြစ်တယ်လို့ဆိုပါတယ်။ကိုဝင်ဖြစ်ချတဲ့အဖွဲ့ရဲ့ဥတီချက်ကတော့ကိုဝင်မဖြစ်ချမီဖြစ်ချနေစနဲ့ဖြစ်ချပြီးနောက်ထောက်ပံ့ကူညီလေးရှိကြောင်းဆိုပါတယ်။ကိုဝင်ဖြစ်ချခြင်းနဲ့ဆက်လင်းပြီးကာဗွန်ယောက်အားမင်းမြရာကိုဝင်ဖြစ်ချရမှာတတိတအားမနာချစ်စီရန်အတက်နိုင်ဆုံးရှောင်ရှားပြီးလှုပ်ဆောင်ကြောင်းကိုဝင်ဖြစ်ချရမှာမိမိ၏အသက်တွေးထွက်လွန်ခြင်းစသည်တို့ကိုအထုကယူဆိုင်တကယ်သို့တတိတသည်လည်းအသက်မရှိကြောင်းပြင်ချအောင်လှုပ်ဆောင်ရကြောင်းတို့တို့အသက်ရွယ်ရလာတဲ့ကလေးများမှာကိုဝင်ရှိလာနိုင်ခြင်းနဲ့သူရဲ့အကျိုးဆက်ကိုလည်းရှင်းပြခဲ့တာဖြစ်ပါတယ်။လိန်ပြောင်းထားသူများနဲ့လည်းလက်တွဲလုပ်ကိုင်းနေကြောင်း၎င်းတို့အားရည်ညွှန်းရမှဘတ်တင်းပါစင်လို့တုံ့လုံထားကြောင်းတွေကိုဆွေးနွေးထားတာဖြစ်ပါတယ်။တက္ကသိုလ်ကျောင်းရဲ့ဥက္ကဋ္ဌဖြစ်သူအသာပေးမိမောင်းထုတ်ပြထားတဲ့အမှန်တရားကိုတိုက်တွန်းခြင်း
ကျုံကြည်ခြင်းမှာကြီးထွားလာခြင်းတက်ကလေးတက်ကတော်မှာမိတ္တာတရားကိုလေ့ကျင့်ပြုထောင်ရန်သင်ကြားပေးတဲ့ပညာရည်များဟာညာရီတို့ရန်ကောင်းမွန်စွာရှင်သန်ရန်အမှန်တရားကိုအခြားသူများနဲ့ဝေးမျှရန်ကိုလည်းတိုက်တွန်းခဲ့တာဖြစ်ပါတယ်။ဆက်လက်ပြီး၎င်းတို့ရဲ့ပုံလေ့လာသင်မှုများဟာအသက်ချစ်ခြင်း၊စေနာခြင်းနဲ့လူကုန်တိတ်ခါကိုကာကွယ်ရန်နှင့်မြင့်တင်ရန်လိုအပ်ကြောင်းကိုပုံမှန်နားလည်လာလိမ့
ရှင်ဗီဒီယိုဗီရိတ်စ်အရှာအာရှဒမတရားအတံဝေထနာမြန်မာဘာသာစီစဉ်ရဲ့နေ့စဉ်ထုတ်လွှင့်တဲ့မိနစ်30အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE myanmar.rvasia.org မှာဖြစ်စီ RVE myanmar facebook စာမျက်နှာမှာဖြစ်စီ RVE myanmar youtube channel twitter နဲ့ instagram များမှာဖြစ်စီတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE myanmar season ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် ဤတွင် Radio Veritas Asia အာရှတမန်တရားအတံလွင့်ဌာနမှာမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်။ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။ Thank you.